မင်္ဂလာညချမ်းပါရှင်။ပြည်တွင်သတင်းတွေကိုတင်ပြပေးသွားမှာဖြစ်ပါတယ်။ကျွန်မကတော့ຫນွေဦးမော်ပါ။နေ့စဉ်ရက်ဆက်ရွာပေါင်းများစွာကိုမိရှုဖျက်ဆီးတက်ပြက်နေတဲ့မြန်မာစစ်တပ်ကိုနိုင်ငံရေးအရတက်ရှူပေါက်ပေးလို့မရဘူးလို့ယာယီသမရဒူဝါလက်ရှိလာပြောကြားလိုက်တဲ့သတင်းကိုဥစွာတင်ပြပေးကြပါရစေ။ຫນွေမလာအတွင်းရင်းမပင်ဆလင်းကြီးရွာပေါင်းစုံတပိတ်ရက်ပေါင်း600ပြည့်အတွက်ဂုံပြူစကားပြောကြရမှာယာယီသမရဒူဝါလက်ရှိလာကခုလိုထည့်သွင်းပြောကြားတာဖြစ်ပါတယ်။နေ့စဉ်ရက်ဆက်ရွာပေါင်းများစွာကိုမိရှုဖျက်ဆီးတက်ပြက်နေတဲ့တရေရုပ်မြမစစ်တက်ကိုနိုင်ငံရေးအရတက်ရှူပေါက်ပေးလို့မရပါဘူး။စီးရေးရလည်းထွက်ပေါက်မရှိအောင်လုပ်ထားရပါလိမ့်မယ်။ဆရာနာရှင်ရန်နီယာနဲ့ဆရာနာရှင်အုပ်စုကိုအမြင့်ဖြတ်ရှင်းလင်းတုတ်တင်ခြင်းဟာမြမနူးဒေါ်လင်ရဲ့ဘုံဤမှန်းချက်ဖြစ်ပါတယ်လို့ဆိုပါတယ်။နူးဒေါ်လင်တစ်နှစ်တာကာလအတွင်းပြည်သူခုခံတွန်းလှန်စစ်မှဂျမ်ဖက်စစ်တက်ကတပ်ဖွဲ့ဝင်2000ကျော်သေဆုံးခဲ့ပါတယ်။လက်ရှိမှာစစ်ကောင်စီဟာ2023ရွေးကောက်ပွဲကိုနိုင်ငံရေးထွက်ပေါက်ဖြစ်ကျင်းပရန်စီစဉ်လျက်ရှိပါတယ်ရှင်။6လကြာတင်ကြားလေ့ကျင့်ပေးခဲ့တဲ့ကွန်မန်ဒိုတင်တဲ့ဆင်ပွဲပြည်ထောင်ဝင်ကြီးဦးလွင်ကိုလက်တက်ရောက်ခဲ့တဲ့တဲ့ရင်ကိုလည်းတင်ပြပေးပါမယ်။တောင်ပိုင်းစစ်ဒေသအတွင်းကတော်လိုင်းနယ်မြေတစ်ခုမှာ6လကြာတင်ကြားလေ့ကျင့်ပေးခဲ့တဲ့ကွန်မန်ဒိုတင်တဲ့ဆင်ပွဲမှာပြည်ထောင်ဝင်ကြီးဦးလွင်ကိုလက်ကတက်ရောက်ပြီးတင်တဲ့စင်ရဲဘော်တွေနဲ့ရင်းနှီးစွာတွေ့ဆုံစကားပြောခဲ့တယ်လို့ဒီမှာနေ့ရက်နေ့မှာတောင်ပိုင်းစစ်ဒေသသတင်းနဲ့ပြန်ကြားရေးဖွဲ့ရဲ့သတင်းထုတ်ပြန်ချက်အရသိရပါတယ်။မြို့သားညီညွတ်အစိုးရကပြည်သူ့ကာကွယ်ရေးတပ်မတော် PDF ဖွဲ့စည်းပြီးတနှစ်ကျော်ကာလအတွင်းမြန်မာနိုင်ငံအနှံပြားကတော်လင်းနေမြေတွေမှာခြေကန်စစ်တင်နန်းတွေ၊မုံမှန်တင်နန်းတွေ၊တော်ရင်ပြောက်ကြားတင်နန်းတွေ၊မြို့ပြပြောက်ကြားတင်နန်းတွေ၊အထုကွန်မန်ဒိုတင်နန်းတွေ၊ခေါင်းဆောင်ငယ်တင်နန်းတွေကိုတင်နန်းပို့ချတင်ကြားပေးလျက်ရှိပါတယ်။လက်ရှိမှာစစ်ဘက်ဆိုင်ရာတင်နန်းတွေကိုမဟာမိတ်ဖွဲ့စည်းတွေနဲ့ညှိနှိုင်းတင်ပြီးစဉ်ဆက်မပြတ်ဆောင်ရွက်လျက်ရှိပြီးလန်နမြတက်စင်ကတနိုင်ငံလုံးစီးရဲလှူရှာမှုများဟန်ချက်ကြီးဖော်ဆောင်နိုင်ရေးအတွက်ဆောင်ရွက်လျက်ရှိတယ်လို့တောင်ပိုင်းစစ်ဒေသသတင်းနဲ့ပြန်ကြားရေးကသတင်းထုတ်ပြန်ထားပါတယ်ရှင်။ကချင်ပြည်နယ်ခုခံစစ်အတွက်ပြည်ထောင်စုဝန်ကြီးဒေါက်တာတူကောင်ရဲ့အန်ယူဂျီပေကတဆင့်ထောက်ပို့ပေးရငွေကျပ်သိန်းပေါင်း100,000ကျော်ရရှိထားတဲ့သတင်းကိုလည်းတင်ပြပေးပါမယ်။နိုင်ငံတကာရောက်မြန်မာပြည်သူများအနေနဲ့ကချင်ပြည်နယ်ခုခံစစ်အတွက်ပြည်ထောင်စုဝန်ကြီးဒေါက်တာတူကောင်ရဲ့NUG ပေးကနေတဆင့်ထောက်ပို့ပေးရမှာငွေကျပ်သိန်းပေါင်း1,300,000ကျော်ရရှိခဲ့ပါတယ်လို့နှွေမနှစ်ရက်နေ့ညပိုင်းမှာပြည်ထောင်စုဝန်ကြီးဒေါက်တာတူကောင်ကဆိုလိုက်ပါတယ် NUG ပေးမိသားစုတော်တော်များလာပါပြီ NUG ပေးရဲ့အစွမ်းပကားကိုဒီတစ်ခါစမ်းသပ်မှုအတော့အောင်မြင်ပါတယ်ထောက်သုံးနေပါတယ်ဝင်လာစဲလဲဖြစ်ပါတယ်ခြေတန်လဲလုံးရှေ့တန်းကရဲဘော်များအလို့အဆုံများကိုတနိုင်တလောက်လိုက်ဖြည့်နေပါတယ်စိတ်တူကိုယ်တူမိတ်ဆွေများလည်းပါဝင်ကြပါတယ်လို့ဆိုပါတယ်နိုင်ငံတကာရောက်မြန်မာပြည်သူများကချင်ပြည်နယ်ခုခံစစ်အတွက်ပြည်ထောင်စုဝန်ကြီးဒေါက်တာတူကောင်ရဲ့ energy pay ကတစင်ထောက်ပို့ကူညီနိုင်တယ်လို့ဝန်ကြီးကအောက်တိုဘာ30ရက်မှာအတည်ပြုဆိုခဲ့ပါတယ်။နိုင်ငံလိုက် energy pay ကိုယ်စားလှယ်များမှတစင်ထောက်ပို့နိုင်ပြီဖြစ်ကြောင်းအတည်ပြုပြီးနောက်လွေမာနေရက်နေ့အထိငွေကျပ်1,300,000ကျော်ရရှိခဲ့ပါတယ်ရှင်။ဂျမ်ဖတ်စစ်တပ်ဟာဆယ်စုနှစ်3ခုကျော်ကြာအသုံးမပြုတော့တဲ့ဒေသံပေးမှုကိုပြန်လည်အသုံးပြုပြီးနိုင်ငံရေးကျင်းသားများကိုဒေသံစီရင်ခဲ့တယ်လို့ကုလသမဂ္ဂမှတမ်မတ်ကြီးဦးကျော်မိုးထွန်းပြောကြားခဲ့တဲ့အကြောင်းအရာကိုဆက်လက်တင်ပြပေးပါမယ်။လွေမာနှစ်ရက်နေမှာကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တမတ်ကြီးဦးကျော်မိုးထွန်းမှ89ချိန်မြောက်ကုလသမဂ္ဂအထွေထွေညီလာခံရဲ့တတိယကော်မတီတွင်လူခွင့်ရေးကာကွယ်မြင့်တင်ရေးဘာသာရေးအောက်မှကျင်းပပြုလုပ်တဲ့လူခွင့်ရေးကောင်စီရဲ့စီရင်ခန်းစာအပေါ်ထွေထွေဆွေးနွေးခြင်းအစီအစဉ်မှာတမတ်ကြီးကခုလိုပြောကြားခဲ့တာပါဆရာနာသိန်းသည့်21လအတွင်းမှာပင်စစ်တပ်အနေဖြင့်မြန်မာပြည်သူများပေါ်၌ရက်ဆက်ကြမ်းကြုတ်မှုအမျိုးမျိုးကိုကျူးလွန်ခဲ့ကြောင်းသူသဖြင့်ဆယ်စုနှစ်3ခုကျော်ကြာအသုံးမပြုတော့တဲ့တည်ရန်ပေးမှုကိုပြန်လည်အသုံးပြုကနိုင်ငံကျင်းသားများကိုတည်ရန်စီရင်ခဲ့ကြောင်းထို့ပြင်ပြည်သူများကိုမတရားဖမ်းဆီးချုပ်နှောင်ထိန်သိမ်းခြင်းမိသားစုဝင်များကိုတစားကံများဖြင့်ဖမ်းဆီးချုပ်နှောင်ခြင်းတို့ကိုလည်းလုပ်ဆောင်ခဲ့ကြောင်းစစ်တမနိုင်ငံတော်ဝန်ကျူးလွန်နေသည့်တိုက်ခိုက်မှုများသည်၎င်းအားစက်ကျင်သူများကိုသာမက၎င်းတို့အားထောက်ခံအားပေးနေသူများကိုပါပြစ်မှတ်ထားနေခြင်းဖြစ်တယ်လို့ဆိုပါတယ်ဒါအပြင်ဖက်ဆစ်စစ်တပ်အနေနဲ့ပြည်သူများအားလေကြောင်းမှတဆင့်ပုံမတွုံးမြင့်တိုက်ခိုက်လျက်ရှိပြီးပြည်သူများ၏အသက်အိုးအိမ်စီစဉ်ကိုစိုးစင်းမြထဲသွင်းစဉ်းစားခြင်းမရှိကြောင်းကိုပြသနေကြောင်းစကိုင်းတိုင်းဒေသကြီးလက်ရကွန်းကျေးရွာရှိစာတင်ကျောင်းနဲ့ကချင်ပြည်နယ်အနှံ့ပါမှာဒီဂီတာပွဲပြုလုပ်ရန်အကျိုးပြင်ဆင်နေမှုတို့ကိုပုံကျဲတိုက်ခိုက်ခဲ့ခြင်းမှာစစ်တပ်ရဲ့ရက်ဆက်ချမ်းကျုပ်တော်လုပ်ရန်များဖြစ်တယ်လို့သတ်မှတ်ကြီးကတင်ပြခဲ့ပါတယ်ရှင်။မြို့ရောင်စင်စီမံကိန်းကိုမြေကွက်အခင်းချင်းပြောင်းလဲပြီးပေ40ပေ60 189ကွက်ရောင်းချပေးနေတဲ့တဲ့ရင်ကိုလည်းတင်ပြပေးပါမယ်။ Supplementary Investment ရဲ့မြို့ရောင်စင်စီမံကိန်းကိုမြေကွက်အခင်းအကျင်းပြောင်းလဲပြီးပေ40ပေ60 189ကွက်ကိုရောင်းချပေးနေပါတယ်လို့နိုဝင်ဘာ3ရက်နေ့မှာ EOD ကအတည်ပြုဆိုထားပါတယ်။မန္တလေးပသိမ်းကြီးမြို့နယ်ရေတံခွန်တောင်ကြီးမှာဖော်ထုတ်ပေးမဲ့မြို့ရောင်စင်စီမံကိန်းကို
ရေကွက်ခင်းကျင်းပြောင်းလဲပြီးပြန်လဲရောင်းချပေးနေပါပြီလို့ဆိုပါတယ်။မြို့ရောင်စင်မှာကြန့်ရှိတဲ့ရေကွက်ရေအတွက်ဟာပေ60ပေ80 30ကွက်ပေ40ပေ60 189ကွက်တို့ဖြစ်ပါတယ်။ဟီရိုဝင်းမီနန်သိမ့်မဲ့ supplementary investment မှာပါဝင်ထောက်ပို့ကြပါစို့လို့ NOD dealership ကတည်ပေးဆိုထားပါတယ်ရှင်။နယ်သာလန်နိုင်ငံအမ်စတာဒမ်မြို့မှာ NUG ဒေါ်လာဖလားဘောလုံးပွဲကျင်းပမယ်ဆိုတဲ့သတင်းကိုလည်းတင်ပြပေးပါမယ်။နယ်သာလန်နိုင်ငံအမ်စတာဒမ်မြို့မှာနိုဝင်ဘာလ6ရက်နေ့မှာ NUG ဒေါ်လာဖလားဘောလုံးပြိုင်ပွဲကျင်းပမယ်လို့ CRPH Energy Supporting Germany ကအသိပေးဖော်ပြပါရယ်။ Spring Revolution Cup Amsterdam 2022ကိုလာမယ့်နိုဝင်ဘာလ6ရက်နေ့နယ်သာလန်နိုင်ငံအမ်စတာဒမ်မြို့မှာကျင်းပမှာဖြစ်ပါတယ်လို့ဆိုပါရယ်။ NUG ဒေါ်လာဖလားဘောလုံးပြိုင်ပွဲကိုဂျာမနီနိုင်ငံမှာ Chin Revolution Team Germany နဲ့FC Barmis Unity Germany အသင်းတို့တွားရောက်ရှင်ပြိုင်ကစားကြမှာဖြစ်ပါတယ်။အချိန်နဲ့အချိန်နေပေးနိုင်သူတွေလူကိုယ်တိုင်လာရောက်အားပေးကြဖို့လည်းဖိတ်ခေါ်ထားပါတယ်ရှင်။1ဒေါ်လာအဖွဲ့မှဦးစီးပြီးနှွေဦးရတနာကန်ဆန်းမဲ့အစီအစဉ်စတင်တဲ့အကြောင်းကိုလည်းတင်ပြပေးကြပါမယ်။1ဒေါ်လာအဖွဲ့မှဦးစီးပြီးတော့နှွေဦးရတနာကန်ဆန်းမဲ့အစီအစဉ်စတင်လိုက်ကြောင်းကိုနှွေမ3ရက်နေမှာကန်ဆန်းမဲ့နဲ့ပတ်သက်လို့ဆရာတော်အရှင်ဇဝဏကအသိပေးမိန့်ကြားထားပါတယ်။နှွေဦးအောင်နိုင်ရဲ့အစီအစဉ်နဲ့1 dollar for people's obama အဖွဲ့ရဲ့အလှရှာမှုတို့မှာစေတနာထက်တန်ရရရရပူပေါင်းလာကြတဲ့အလှရှင်တို့ရဲ့တံမိုးကြီးယန္တနာပစ္စည်းတို့ကိုပုံမထိထိရရခီးပေါက်စေဖို့1 dollar အဖွဲ့မှဦးစီး၍နှွေယန္တနာကန်ဆတ်မဲ့စီစဉ်ကိုစတင်ပါပြီလို့မိန့်ကြားပါတယ်ကန်ဆတ်မဲ့လက်မှတ်တစ်စောင်ကို dollar 20ဖြစ်ပြီးပေါင်မဲများမှလောဝိယန္တနာများနဲ့ပစည်းကားများပါဝင်မှာဖြစ်ပါတယ်ရှင်ခုတင်ပြပေးခဲ့တဲ့သတင်းတွေကိုတော့ Radio NUG သတင်းတော့မင်းမင်းကပေးပို့ထားတာဖြစ်ပါတယ်ရှင်